breathe, but that's alright. Hello မင်္ဂလာပါသူစကန်ဆန်ကြီး Gamers ကနေပြန်နေကြိုဆိုလိုက်ပါရယ်ကျွန်တော်ဒီနေ့ဗီဒီယိုမှာတော့အရင် Valentine စကန်ကလောက်နဲ့ Fanny တို့တော့ futuristic စတန်ခဲ့ပေမဲ့ဒီနေ့မှာတော့ variety ဆန်ဆန်သင်းလေးနဲ့တွေ့ရပါတယ်အဲအကြောင်းဒီနေ့ရဲ့ Valentine စကန် Granger Alluring Enigma က2020ရထွက်လာတဲ့ character skin Asian Z နဲ့ရှင်ဘယ်လိုအခြေအနေရှိမလဲဆိုတာကိုဒီဗီဒီယိုမှာနိုင်ရှင်ပြောင်းမှာဖြစ်ပါတယ်အဲ့တော့မသိစလိုက်အောင်ဗျ Intro Animation Granger နဲ့ Savannah တို့အသွဲက mission တစ်ခုကိုလုပ်နေကြဖြစ်ပါတယ်။ရဲတိုက်တဲ့ပစ္စည်းတစ်ခုကိုနှစ်ယောက်ပေါင်းပြီးတွားခိုးကြရဲ့ plot မျိုးပေါ့။ပန်းရောင်တန်းတွေရဲ့လာပညာတညာမှာ Granger ကရဲတိုက်တွေပေါ်ကနေခုံဝင်လာပြီး Savannah နဲ့တွေ့ရဲ့ပြောရရင် Savannah ကတော့သူ့တဲ့ရင်ရောက်နေတာပေါ့။ Tim က Cecilia တို့အသွဲလို vibe မျိုးနဲ့ဆင်သူပြီးလက်ပြတော့အဓိက element ပဲ။ Granger နဲ့ Savannah တို့ကရဲတိုက်ရဲ့လေဆာတွေကိုဖျက်ပြီးလက်ပြဖန်ကောင်တွားခိုးကြရဲ့အဲ့နောက် Granger က romantic ဆန်ဆန် Savannah ကိုပွေ့ကြည့်ပြီးတော့ပြန်ထွက်လာရဲ့ပေါ့။အဲ့စင်တွေကို frame 3ခုစီနဲ့ triptych format သုံးပြီးပြတာကိုတွေ့ရမှာပါအဲ့ချက်က intro အမြင်တစ်မျိုးဆန်းသွားစေရဲ့ display စင်ကို castle အတွင်းပိုင်း hall ကြီးမှာနေရာယူထားရဲ့အဲ့မှာမြင်ရမယ့်စန်းနေရာတို့ glass dome flow pattern ပြင်ဆင်နေရအစလက်ပြ concept သုံးထားရဲ့ display action မှာလည်းလက်ပြပါပါသေးရဲ့အဲ့တော့ Valentine skin background တွေထဲမှာဒါ fascinating ဖြစ်ဆုံးပဲအရင်နှစ်ကစလို့ Valentine skin တွေ epic ပြီးသားလားဒီနှစ်လေသူ royalty team နဲ့သူ epicပြီးသားရလို့ပြောရမယ်ကျွန်တော် personally အမြင်အရတော့ futuristic ဆန်တဲ့ Fanny နဲ့ Cloud တို့ကိုတော့ပိုသဘောကျပါတယ် Granger agent ဆာကတော့ futuristic ဆိုတာထက် arcade style ဘက်ကိုသွားတဲ့ skin ပါပဲ arcade skin ထဲမှာဝမ်နဲ့တစ်ဖွဲ့တည်းဖြစ်ပြီး God နဲ့ Uranus ကိုကတော့သူတို့ရဲ့ရန်သူတွေပါပဲပိုပြည့်စုံသိကျင်တော့အရင်ကတင်ထားပြီးသား quality skin review ကိုသွားကြည့်နိုင်ပါတယ်ဗျ arcade skin ပြီး Granger ရဲ့သွေးတန်းကြီးယူသွေးတွေကစာတွေ့ရရဲ့ monster တစ်ကောင်ပြစ်တဲ့လေဆာတွေကိုအရင်ရှောင်ပြီး super cannon တစ်ချက်နဲ့အဆုံးသတ်လိုက်တယ်ဒီ display design မှာတနက်အိတ်ကအဓိကပါပဲပန်ကင်းမယုံနဲ့တွဲထားပြီး violin အိတ်မဟုတ်တော့ပဲ game cloud တွေပါရဲ့ toolbox အိတ်ပုံစံဖြစ်သွားရဲ့ Valentine ကတော့ violin အိတ်ပဲသုံးတာမို့လို့ agent ဇက်ကတော့ပိုစမ်းတစ်တယ် background က11 pixel plus နဲ့တူတူပဲမို့လို့ Valentine မှာရော color မှာရော exclusive တော့ဖြစ်မနေဘူးဒါပေမဲ့ pixel တုံးတွေထက်တော့ castle အတွင်းပိုင်း background ကပိုအလိမတ်ဆုံးပြီးတော့လှပါရဲ့animation မှာတော့မြင်တွေ့နေကြမဟုတ်တဲ့ arcade action theme နဲ့ agent ဇက်ကပို့တော့မှာပါ in-game style Alluring Enigma နဲ့ live bond က royalty center ချင်းတူတော့ costume မိုင်းမှာလည်းကန်ရရဲ့ feeling ချင်းတော့တိတ်မကွာဘူး Valentine skin ကခရမ်းရည်အောင်ရွှေအောင်နဲ့ပန်းရောင်တို့73ထားပြီးတရောအိတ်တို့လက်နက်တို့မှာအသေးပုံတွင်းထားလေးရှိမယ်ပေါ့ agent ဇက်ရဲ့တရောအိတ်ကပိုသေးပေမဲ့ design ဘက်မှာတော့ pumpkin မျက်နှာကြီးကြောင့်ပိုတာသွားမယ် outstanding ချက်ကတော့သူ့ပခုံးပေါ်ကရင်ပြန်လေးပါပဲအရှင်နေမို့စကေးဝန်းပြတိုင်းမှာလဲလဲထောက်ရလေးကမိုက်တယ် costume အယောင်ပိုင်းမှာတော့ Alluring Enigma ကပူလာပါတယ် bullet signal မှာလည်း Alluring Enigma ကပဲဒီဇိုင်းပြောင်းလာပြီး agent ဇက်ကတော့တာမန်ဒီဇိုင်းပါပဲဒါဆို bullet signal ဒီဇိုင်းပြောင်းလာဆိုတော့ legend skin နဲ့ Valentine skin ပဲရှိအောင်မယ်လို့ပြောလို့ရပါတယ်ဗျ basic attack Alluring Enigma ရဲ့ bullet တွေက prismatic ပန်းရောင်စိန်ငယ်လေးပြောင်းသွားပေမဲ့ agent ဇက်ကတော့ကြည်စံခဲတွေပဲ enemy ဘက်မှာ pixel effect နဲ့glass shadow effect ကိုစီတိတ်မကွာကြဘူးနောက်ဆုံးတစ်ချက်မှာ agent ဇက်ကကြီးစံအဝါပဲပြောင်းမိမယ် Alluring Enigma က single ခန်းရောင်အပြင် target effect ပါပို့လာရဲ့ enemy ထိရင်လည်း flow effect ပို့လာကြောင့်ဒီမှာတော့ Alluring Enigma ကပို့သားမှာပါ scale 1 rhapsody ကိုလတာစရရင်ကြီးစံက basic အထက်လို့တာမန်ဘူးလက်ဒီဇိုင်းပဲသူ့နောက်က pattern tree effect လိုက်လာမယ် comic burst effect ထွက်မယ်နောက်ဆုံးတစ်ချက်အဝါရောင်ပြောင်းသွားရဲ့Alluring Enigma ကကြည်စံက basic အထက်နဲ့တူတရားရှိပေမဲ့အသေးပုံရှိပြောင်းသွားပါရဲ့ tree effect ကတော့ agent ဆက်တော့မမိုက်ဘူးတနက်ထိပ်မှာအသေးပုံလေးထပ်တွေ့ရမယ်နောက်ဆုံးတစ်ချက်ကတော့ size ပိုကြည့်ပြီးခင်းအောင်ပြောင်းသွားပါပဲ enemy hidden effect ကိုဆက်ရရင် pixel effect တွေများသုံးထားရဲ့ agent ဆက်ကပြည့်တဲ့အချက်တိုင်းအားရစေတယ် Alluring Enigma ရဲ့ shadow effect ကနည်းနည်းပဲမို့တိတ်မသိတာဘူးဒါပေမဲ့နောက်ဆုံးတစ်ချက်ရဲ့လက်ပြအတောင်းမဲ့ butterfly wings effect ကြီးကတော့ဒီ scale 1ရဲ့အသက်ပါပဲဒီ effect နဲ့ဆို enemy တိုင်းအောင်အတောင်ပန်တက်ပေးလို့ရပြီပေါ့အဲ့တော့နောက်ဆုံးတစ်ချက်ရဲ့အဓိက effect ကိုပဲရွေးမလားအချက်တိုင်းအောင်အားရစေရဲ့ pixel effect ကိုပဲရွေးမလားဆိုတော့ကိုယ်တိုင်ရွေးချယ်နိုင်ပါရဲ့အဲ့တော့ skin တစ်ခုလုံးဒီ scale မှာတော့အမှတ်တူတူပါပဲ scale 2 rondo scale 1မှာသူများတွေကိုတောင်ပန်လိုက်တက်ခဲ့တဲ့လောက် scale 2မှာတော့သူကိုယ်တိုင်ပြန်တက်ရပါပြီဒီလို character effect မျိုးကိုတခြား Granger skin တွေမှာမသုံးမှုတာကြောင့်ဒါကဒီ Valentine skin ရဲ့ outstanding effect ပါပဲ
agent ဆက်မှာじゃအဓိက pixelated ground effect ပေါ့နော်သူ tree effect ကလည်း pixelated flow effect မို့ okay fight တော်တော်လေးရတယ် Alluring Enigma မှာတော့ shadow effect နဲ့ tree effect မတိမတာလေးပဲပါတာကြောင့်အားနဲ့လူတော့ပြောနိုင်ပေမဲ့ outstanding effect တစ်ခုကြောင့်လက်ခံပြီးလို့ရပါတယ်ဒါပေမဲ့ကျွန်တော် personally ကတော့ဒီ skill 2မှာ agent စကိုပဲရွေးမိပါပါ ultimate dash sonata ပထမဆုံးကြည်ဒီဇိုင်းပေါ့ရှေ့မှာမြင်မှုပြီးသား bullet design နဲ့ prismatic diamond design တို့ကိုပဲကိုစီပြန်သုံးထားရယ် bullet အရာ Valentine ကပို့သားပေမဲ့ tree effect မှာတော့ collector ရဲ့ pixel effect တွေကပြန်သားသွားပြန်တယ် shooting effect တွေဖြစ်တဲ့ agent ရဲ့ target design နဲ့ Alluring Enigma ရဲ့လက်ပြ design တို့ကတူလောက်ပဲဒီမှာ outstanding effect တစ်ခုရှိပါသေးရဲ့အဲ့ဒါကတော့နောက်ဆုံးတစ်ချက်အားစုနေတော့လက်ပြအတောင်မှခတ်နေရလေးပါပဲဒါဆို enemy hidden effect ကိုဆက်ကြည့်ရအောင်အရင်ဆုံး explode ဖြစ်တဲ့ပုံမှာ agent က she exploding effect ပုံစံဖြစ်ပြီး Alluring Enigma မှာက short wave တွေထည့်သုံးထားရဲ့ ground effect မှာလည်းတစ်ကောင်က pixelated design တစ်ကောင်ကလက်ပြ design ကိုစီနဲ့မှုခုတိရောတိတ်မကွာကြသေးဘူးဒါပေမဲ့နောက်ဆုံးတစ်ချက်မှာတော့ agent ကတောက်သွားပါတယ် explosion မှာ smoke effect တွေပိုလာရဲ့အကြောင်းပြောင်းသွားရဲ့အဓိကသူ့တနက်အိတ်ရဲ့ပန့်ကင်းကောင်းကြီးထွက်လာကြမှာပဲ Alluring Enigma မှာလည်း enemy စီမှာလက်ပြ effect တခုထပ်ပိုလာပေမဲ့တခြားဘာမှထပ်မပါတော့ဘူးအဲ့တော့ခြုံကြည့်ရရင် Valentine မှာ outstanding effect ပါသေးရကြောင်းအရင်ကြီးကွာဝါမျိုးတော့မဟုတ်ပဲ agent ကတစ်ချက်လောက်နဲ့ကတ်တာဝါလို့ပဲပြောချင်ပါတယ်ဗျအဲ့တော့ချင်းကျုံနေနဲ့လက်ပြချစ်တဲ့ကပ်ပယ်ရေးတော့ဒီ skin မှာ intro ကစလို့ skill 3ခုလုံးလက်ပြရဲ့မယူအောင်ထည့်ပေးရအောင်လို့အကြိုက်တွေ့စီမှာပါ okay သင်သဘောကျရင်တော့ collector ကိုရွေးနိုင်တယ် Alluring Enigma ရဲ့အားသာချက်ကတော့ collector မှမပြောင်းတဲ့ sound effect တွေကိုပြောင်းထားပေးရပါပဲအဲ့အပြင် outstanding effect နှစ်ခုလောက်ပါအကြောင်း epic skin အနေနဲ့တန်ပြီး rating ကိုတော့7မှန်ပေးပါတယ်အဲ့တော့သင်အနေနဲ့ရောဘာဝယ်ဖြစ်မလဲဆိုတော့ comment မှာဆွေးနွေးရနိုင်ပါတယ်အဲ့တော့ Granger Valentine skin review ပြီးသွားပြီဆိုတော့သူ့ကောင်မလေးစေဘာနာရဲ့ Valentine skin ကို review မလာခင်မှာ game လေးအရင်ဆော့ပြခြင်းပါတယ်အဲ့တော့စေဘာနာ Valentine skin ရဲ့ game လေးကိုကြည့်လိုက်အောင်ဗျ
အဲ့တော့အဆုံးထိကြည့်ပြီးတော့ကျေးဇူးတင်ပါတယ် Facebook ကဗီဒီယိုမှာလည်းတော့အားပေးကြဖို့တောင်းဆိုချင်ပါတယ် See you guys next time